အားလုံးမင်္ဂလာပါဒီနေ့မှာတော့ရှေ့ပိုင်းမှာကျွန်တော် Intel model iMac တွေ review လုပ်ထားတာဖြစ်တဲ့အတွက်ဒီနေ့မှာတစ်ခါမှ design ပြောင်းပြီး review မလုပ်ရသေးလို့ iMac M3 model အကြောင်းကို unboxing နဲ့လုပ်ရင်းနဲ့ review နဲ့ပြောသချင်ပါတယ်သူ့ရဲ့ bargain box ကတော့မြားလေးနဲ့တေချာလေးကိုလောက်ထားတယ်ဒီမြားလေးကိုတွန်းလိုက်ပြီးဆိုတာနဲ့ iMac လေးကကြွလာမှာဖြစ်ပါတယ်သူ့ထဲမှာတော့ keyboard mouse အသွင်ကြိုတစ်ခါတည်းပါပြီးဖြစ်ပါတယ်အသွင်ကြိုတွေကတော့သူ့ရဲ့အရောင်လိုက်အခုဒီကတော့ pink color ဖြစ်တဲ့အတွက် pink color beaded woven nylon လေးနဲ့ပတ်ထားတာကိုတွေ့ရပါတယ် mouse လေးကလည်း pink color ပဲဖြစ်ပါတယ်သူ့ရဲ့အသွင်ကြိုးကတော့အလယ် model နဲ့အမြင့်ဆုံး model မှာဆိုရင်ဒီလို network ပေါက်လေးပါမှာဖြစ်ပါတယ် Wi-Fi နဲ့ပါတယ် Wi-Fi နဲ့သုံးရင်လည်းရတယ်တကယ်လို့ network လန်ကြိုးနဲ့သုံးရင်လည်းဆိုတော့ဒီအသွင်ကြိုးကနေပဲတစ်စင်းဒီ cable နဲ့တစ်စင်း network ကိုလန်ကြိုးကနေတစ်စင်းပေးမှာဖြစ်ပါတယ်ခရင်မှာတော့ hello ဆိုတဲ့စာတန်းလေးနဲ့နှုတ်ဆက်တဲ့စာတန်းလေးကတ်ထားပါတယ်ဒေါင်းလေးကိုခုလိုပဲခေါ်ရမယ်ဒီဘက်ကတော့ M1 iMac ဖြစ်ပါတယ်ဒီဘက်ကတော့ M3 iMac ဖြစ်ပါတယ်ဒီ M1 နဲ့ M3 ကြားထဲမှာ M2 နဲ့ chip ထွက်ထားပေမဲ့ M2 chip နဲ့ iMac ကထုတ်ခြင်းမရှိပါဘူးအဲ့တော့ဒီ M3 ထွက်လာတော့လေ design ပိုင်းအနေနဲ့လုံးဝပြောင်းလဲခြင်းမရှိဘဲနဲ့ဒီမှာကြည့်မယ်ဆိုရင်လည်းလုံးဝတစ်ခုနဲ့တစ်ခုကပုံစံအတူတူပဲဖြစ်ပါတယ်ဒီ M1 model တော့ကျွန်တော် basic model ကိုပဲဝယ်ထားတာဖြစ်ပါတယ်အခုဒီ M3 model ကတော့ highest သူ့ရဲ့ model 3မျိုးထဲမှာအမြင့်ဆုံး model ကိုအခု review မှာ unbox လုပ်ပြထားတာဖြစ်ပါတယ်ပုံစံအဖြစ်တော့ကြည့်ပြီးတော့ဒါ M3 လားဒါ M1 iMac လားဆိုပြီးတော့ပြောဖို့တော့ခက်ပါတယ်ပြောမယ်ဆိုရင်တော့ serial number ကြည့်ပြီးမှပဲပြောလို့ရမှာဖြစ်ပါတယ် M3 iMac ကလည်း iMac M1 တော့လိုပဲ model 3မျိုးထုတ်ပါတယ်basic model နဲ့အမြင့် model နှစ်ခုကပါဝင်တဲ့ port တွေ keyboard တွေနဲ့ Ethernet port တွေပါဝင်မှုတွေမှာကွာခြားမှုရှိပါတယ်basic model ရဲ့ charging adapter တော့မှာ Ethernet port မပါဝင်ဘဲနဲ့အမြင့် model တစ်ခုမှာပဲ Ethernet port ပါဝင်မှာဖြစ်ပါတယ်။ basic model iMac ရဲ့ keyboard မှာတော့ lock key လေးပါပြီးတော့အဲ့ဒီနေရာမှာအမြင့် model တစ်ခုက touch ID ကိုပြောင်းထည့်ထားပါတယ်။အဲ့ဒီအတွက်အမြင့်ဆုံး model တစ်ခုမှာပဲကိုယ့်ရဲ့လက်ဝဲကိုအသုံးပြုပြီးတော့ touch ID ကနေ iMac ကိုဖွင့်လို့ရမှာဖြစ်ပါတယ်။ basic model မှာတော့ Thunderbolt 3 port 2 port ပါဝင်ပြီးတော့အမြင့် model တစ်ခုမှာတော့အဲ့ဒီ port 2ခုအပြင် USB-C 2 port အပိုထပ်ပြီးတော့ပါမှာဖြစ်ပါတယ်။ charging port ကတော့ socket မဟုတ်တော့ဘဲနဲ့ magnetic တန်လိုင်းနဲ့လုပ်ထားတဲ့ charging port ဖြစ်သွားပြီဖြစ်ပါတယ်။အဲ့တော့ဒီ iMac M1 နဲ့ M3 ကဒီဇိုင်းပိုင်းရောအပြင်ပိုင်းရောမှာပုံစံအနေနဲ့တူသားပြီးဖြစ်ပေမဲ့အဓိကကွာခြားချက်ကတော့သူ့ရဲ့ performance ဖြစ်တဲ့ M3 chip က M1 chip နဲ့ရှင်မယ်ဆိုရင်အများကြီးကွာခြားခဲ့ပြီဖြစ်ပါတယ် M1 chip မှာတော့ transistor ပေါင်း20 billion ပဲပါဝင်မဲ့ဒီ M3 chip မှာတော့25 billion အထိပါဝင်ပါတယ်အဲ့လိုပဲ M3 Pro မှာတော့37 billion ပါဝင်ပါတယ်အမြင့်ဆုံးအနေနဲ့ M3 Max မှာဆို92 billion ပါဝင်တာဖြစ်တဲ့အတွက်chip တစ်ခုအနေနဲ့ပြောမယ်ဆိုရင်တော့ဒါ transistor အများဆုံးပါတဲ့ chip တစ်ခုလို့ပြောလို့ရပါတယ်အဲ့ဒီလိုပဲ Apple Silicon chip မှာပါတဲ့ efficiency core ရဲ့ performance ကလည်း M1 chip မှာပါတဲ့ efficiency core နဲ့ရှင်မယ်ဆိုရင်90% ပုံမှန်မြန်ဆန်မှာဖြစ်ပါတယ်ဒီ chip တွေရာဆိုရင်လည်းကွန်ပျူတာပုံမှန်သုံးနေစဉ်မှာအချိန်အများစုမှာသုံးနေမဲ့ chip တွေဖြစ်ပြီးတော့ power consumption အနည်းဆုံးအသုံးပြုမဲ့ chip တွေလည်းဖြစ်ပါတယ်performance လိုတဲ့ software တွေအသုံးပြုတဲ့အချိန်မှာအသုံးပြုမဲ့ performance core တွေကတော့ M3 chip ကတော့ M1 chip တဲ့ဆိုင်ရင် 30% ပုံမှန်မြန်ဆန်မှာဖြစ်ပါတယ်အဲ့ဒီအတွက်Logic Pro လိုမျိုး Final Cut Pro လိုမျိုး performance လိုတဲ့ software တွေအသုံးပြုတဲ့အချိန်ကျရင် M1 chip တဲ့ 30% ပုံမှန်မြန်ဆန်မှာဖြစ်ပါတယ်ဒီနောက်ပိုင်းမှာဆိုရင် Apple သူ့ရဲ့ chip တွေ performance တစ်ခုတည်းကောင်းအောင်လုပ်ထားတာမဟုတ်ဘဲနဲ့ performance per watt လို့ခေါ်တယ် performance လိုအပ်ရင်အသုံးပြုမဲ့ energy တွေတက်နိုင်တယ်လို့အနေဆုံး short ချထားတာကိုတွေ့ရပါတယ်အတွက်ကို CPU တက်ဆင်ထားတဲ့ ကွန်ပျူတာတစ်လုံးကသူရဲ့အမြင့်ဆုံး performance ကိုရရှိဖို့ရောက်ရှိဖို့အသုံးပြုရတဲ့ power consumption ရဲ့4ပုံပုံတစ်ပုံအသုံးပြုတာနဲ့ M3 chip ကသူနဲ့တူညီတဲ့ performance ကိုရရှိနေဖြစ်ပါတယ်လောလောဆယ်မှာ machine learning တွေနဲ့သုံးထားတဲ့ neural engine တွေကတော့ M3 ရော M1 ရော64 neural engine ပါတာဖြစ်ပေမဲ့ M3 ရဲ့ neural engine က 60% ပုံမြန်ဆန်ပါတယ်နောက်ပိုင်းမှာ Apple ရဲ့သူ့ရဲ့ဖုန်းတွေရောကွန်ပျူတာတွေရောမှာ AI feature အသုံးပြုတဲ့ချိန်ကျရင်ဒီ core တွေကအသုံးဝင်လာမှာဖြစ်ပါတယ် GPU performance အနေနဲ့ကတော့ M1 chip မှာပါတဲ့ GPU ထက် M3 chip မှာပါတဲ့ GPU ကနှစ်ဆပဲပုံမြန်ဆန်ပါတယ်ဒါ့အပြင်ပုံမှန် GPU နဲ့မတူဘဲ dynamic caching လို့ခေါ်တဲ့ GPU architecture ကိုအသုံးပြုထားတဲ့အတွက် game အနေနဲ့
GPU လိုအပ်တဲ့ software တွေမှာဆိုရင် memory ကနေ real time graphic လိုအပ်ချက်ကိုမျှဝေပေးနိုင်မှာဖြစ်ပါတယ်။ M3 GPU ရဲ့ power consumption ကလည်းအတော်လေးနည်းသွားတာကိုတွေ့ရပါတယ်။အဇွဲကထဲမှာရှိတဲ့ Dell CPU ရဲ့ power consumption 9 ပုံတစ်ပုံလောက်ကိုတွန်းလိုက်တာနဲ့သူနဲ့တူညီတဲ့ GPU performance ကို M2 chip ကရနေဖြစ်ပါတယ်။သူ့မှာပါတဲ့ webcam အနေနဲ့ကတော့ 1080p resolution ရှိတဲ့ webcam ကိုတက်ဆင်ထားပါတယ်။အဲ့အတွက် FaceTime နဲ့ Zoom meeting လိုမျိုး application တွေအသုံးပြုတဲ့ချိန်ကျရင်ကောင်းမွန်တဲ့ရုပ်ထက်ကိုရရှိမှာဖြစ်ပါတယ်။ audio ဘိုင်းအနေနဲ့ကတော့ webcam ရဲ့အထက်မှာ 3 mic array လို့ခေါ်တဲ့ microphone 3 ခုပါပါတယ်။ studio quality mic ကိုပေးနိုင်မဲ့အဆင့်ရှိတဲ့ microphone တွေဖြစ်ပါတယ်။ iMac ရဲ့ speaker အနေနဲ့ကတော့ 6 speaker system တက်ဆင်ထားပါတယ်။အဲ့ဒီမှာဆိုရင် subwoofer နှလုံးပါပါတယ်။ဒီနှလုံးကနေ bass stand တွေဖော်ပြပေးမှာဖြစ်ပါတယ်။အဲ့ဒီ subwoofer နှလုံးမှာ tweeter နောက်ထပ် over ဒီဘက်မှာ၄လုံးစီနဲ့rich ဖြစ်တဲ့အသံတွေကိုဖော်ပြပေးမှာဖြစ်ပါတယ်။ဒီ speaker တွေကဆိုရင်လည်း spatial audio spot လုပ်မဲ့ speaker တွေဖြစ်ပါတယ်။အခုအသံကတော့ iMac ရဲ့ speaker ကိုစမ်းသပ်တဲ့အနေနဲ့တခြင်းတချို့ဖွင့်ပြထားတဲ့အသံဖြစ်ပါတယ်။ထွက်ခဲ့သမျှ iMac အားလုံးထဲမှာအပါဆုံး display ဖြစ်တဲ့အတွက်သူ့ရဲ့ display အထူက 11.5mm တနည်းအားဖြင့် 1cm တောင်မရှိတဲ့အတွက် AH ပေါ်လေးကတော့နောက်မှမရှိဘဲနဲ့ဘေးမှာတက်ဆင်ထားတာကိုတွေ့ရပါတယ်။ iMac ရဲ့ Magic Mouse နဲ့ Magic Keyboard မှာပါတဲ့အတွင်း port တွေက Lightning port ရဲ့ M1 တော့လည်းဖြစ်နေတယ်ဖြစ်ပါတယ်။ဒီချက်လေးကတော့တကယ်ဆို Type C ပြောင်းနေသင့်ပြီဖြစ်ပါတယ်။ iMac display အနေနဲ့ဆိုရင်ရှေ့ပိုင်းမှာထုတ်ခဲ့တဲ့ Intel model တွေမှာ22လက်မခွဲကို 4K HD နဲ့လာတယ်28လက်မဆိုရင်တော့ 5K နဲ့လာတယ်အခုဒီ M1 chip နဲ့အထွက်ဒီ M1 ရော M3 ရော iMac တွေကတော့သူ့ရဲ့ screen size က24လက်မတစ်မျိုးလည်းပဲထုတ်ပါတယ်အဲဒီ24လက်မမှာသူ့ရဲ့ resolution က 4.5K အနေနဲ့ပဲလာပါတယ်တနည်းအားဖြင့်တော့ဒီဈေးကွက်ထဲမှာဒီလောက်24လက်မအရွယ်မှာ 4.5K resolution ဒီဒါ every iMac တွေကပဲ resolution အမြင့်ဆုံးနဲ့လာတဲ့ display လို့ပြောလို့ရပါတယ်ဒီ display နှစ်ခုလုံးကတော့ M1 ရော M3 ရောကတော့1 billion color spot လုပ်ပါတယ်တနည်းအားဖြင့်တော့ professional ဒီ photographer တွေvideographer တွေဆိုရင်လည်းကိုယ့်ရဲ့ရုပ်တွေ video တွေဓာတ်ပုံတွေကိုကြည့်တဲ့ချိန်ကျရင် professional ကြ color မှန်နဲ့ပြင်နိုင်မှာဖြစ်ပါတယ်Apple ကထုတ်ထားတဲ့နောက်ဆုံး M3 iMac တွေကိုဘယ်လို user တွေအသုံးပြုသင့်လဲဆိုရင်တော့ mid range user တွေနဲ့ပုံမှန် multitasking သုံးမဲ့လူတွေ office user တွေဆိုရင်ဒါဒီ M3 chip နဲ့လာတာဒီတော်တော်လေးကိုလုံလောက်တယ်လို့ပြောလို့ရပါတယ်ဒီ iMac တွေမှာ series တွေမှာတော့တခြား MacBook Pro တွေမှာလို့ M3 တွေရော M3 Pro ရော M3 Max chip တွေနဲ့လုံးဝထုတ်လုပ်ခြင်းမရှိတဲ့အတွက်တကယ်ကို power hungry ဖြစ်တဲ့ user တွေဆိုရင်တော့ဒီ iMac တွေကိုမရွေးချယ်သင့်ပါဘူးအဲ့ဒီစား Mac Studio လိုမျိုးဒါမှမဟုတ်ရင် Mac Pro လိုမျိုး desktop ဒီ super computer personal super computer လိုမျိုးဖြစ်တဲ့ဒီ desktop တွေကိုရွေးချယ်ရမှာဖြစ်ပါတယ်တိုးတော်လည်းအခုဒီလောက်အခုကျွန်တော်ဒီမှာ review လုပ်ထားတဲ့ M1 ရော iMac M3 တွေရောကအခုလက်ရှိစမ်းသုံးကြည့်တာဆိုရင်တော်တော် video editing လည်းရတယ်ဓာတ်ပုံသမားတွေဆိုရင်လည်းတော်တော်လေးကိုဒီလောက် span နဲ့အဆင်ပြေပြီလို့ပြောလို့ရပါတယ်ပုံမှန်ရုံးသုံးကြောင်းသုံးဆိုရင်တော့သူ့ရဲ့ပါတဲ့ display resolution ရော speaker ရောနောက် FaceTime camera တွေရောဒါတွေက microphone တွေရောပြောကြမလို့အောင်ကိုကောင်းတဲ့ series လို့ပြောလို့ရပါတယ်